မင်္ဂလာပါခင်ဗျာမြစီမားရဲ့နိုမာလာ22ရက်နေ့လယ်12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ကျော်စရာမြင့်ပါ NUG ရဲ့ငွေတိုက်စာချုပ်တွေကိုယနေ့မနေ့9နာရီကစတင်ရောင်းချနေတဲ့တဲ့ဒုံစန်းစုကြည်ရဲ့တက်တော်ဆောင်ချယ်ရီထက်ကိုထောင်ဒဏ်6နှစ်ချမှတ်လိုက်တဲ့တဲ့စစ်ကောင်စီတပ်ဖွဲ့ကမေးစရာရှိရလို့ခေါ်ဆောင်ပြီးတွားတွေ့တဲ့ NLD ရဲကြီးအဖွဲ့ဝင်ရွာသား3ဦးကိုပြန်မလွတ်ပေးတဲ့တဲ့နဲ့မန္တလေးရှိရက်ွက်ရုံတနက်နဲ့ပြစ်ခတ်ခံရပြီးအဆောင်စစ်သားတို့ဝမ်းပိုက်ထိမှန်တဲ့တဲ့ရင်အဆရှိတဲ့တဲ့ရင်တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ပထမဆုံးတဲ့ရင်တစ်ပုတ်အနေနဲ့ NUG ရဲ့ငွေတိုက်စာချုပ်တွေကိုယနေ့မနေ့9နိုင်ကစတင်ရောင်းချပေးနေတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်ဆရာနာရှင်အမြင့်ပြတ်ဖြုတ်ချဖို့တော်လိုင်းရဲ့ရပုံငွေအတွက်အမျိုးသားညီညွတ်ရေး NUG အစိုးရကထုတ်ရောင်းတဲ့အထူးငွေတိုက်စာချုပ်တွေကိုဒီကနေ့နိုဝင်ဘာလ22ရက်မနက်9နာရီကစတင်ဝယ်ယူနိုင်ပြီဖြစ်ကြောင်း NUG အစိုးရရဲ့ပြည်တွင်းအခွန်များဦးစီးဌာနကတရားဝင်ထုတ်ပြန်ထားပါတယ်။ငွေတိုက်စာချုပ်တွေကို www.unitedbond.nug.org လင့်ကတစ်ဆင့်လေ့လာကြည့်ရှုဝယ်ယူနိုင်မှာဖြစ်ပြီးတော်လင်းအောင်မြင်စိတ်နဲ့ဝယ်ယူကြဖို့ NUG အစိုးရရဲ့ပြည်တွင်းအခွန်များဦးစီးဌာနကမြေတားရက်ခံထားပါတယ်။ငွေတိုက်စာချုပ်ဝယ်ယူသူတွေရဲ့ကိုယ်ရေးအချက်လက်တွေကိုလည်းအထူးလုံခြုံတဲ့ဤပညာနဲ့အာမခံချက်ပေးထားတာကြောင့်ဆိုရင်ကြာမလို့ပဲရေယုံကြီးကြီးပူပေါင်းပါဝင်ဆောင်ရွက်ပေးကြဖို့လေပြည်တွင်းအခွန်များဦးစီးဌာနရဲ့ထုတ်ပြန်ချက်မှာတိုက်တွန်းထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ဟာနှစ်နှစ်သက်တမ်းရှိတဲ့အထူးငွေတိုက်စာချုပ်တွေကိုကန်ဒေါ်လာစုစုပေါင်းတန်းတထောင်ဘိုးရောင်းချဖို့စီစဉ်ထားပြီးဒေါ်လာ100 500 1000 5000စတဲ့စာချုပ်ပုံစံ၄မျိုးနဲ့ရောင်းချပေးသွားမှာဖြစ်ပါတယ်။ NUG ရဲ့အထူးငွေတိုက်စာချုပ်ကန်ဒေါ်လာတန်းတထောင်ဘိုးအနက်အာစီရီပထမတုပ်အနေနဲ့ကန်ဒေါ်လာတန်း100ဘိုးကိုဒီကနေ့နိုဝင်ဘာလ22ရက်နေ့မှာစတင်ရောင်းချမှာပါ။ငွေတိုက်စာချုပ်တွေကိုနိုင်ငံတကာနိုင်ငံအစိုးရတရက်ကငွေကြေးလိုအပ်တဲ့အချိန်မှာငွေတိုက်စာချုပ်တွေကိုပြည်သူတွေစီထုတ်ရောင်းပြီးပြည်သူတွေထံကချင်းငွေယူတဲ့လုပ်ငန်းစဉ်ဖြစ်ပြီးစာချုပ်ပါတတ်မှတ်ကာလပြည့်ပါကအဲ့ဒီစာချုပ်တန်ဖိုးကိုအစိုးရကပြန်လည်ပေးချေရတာဖြစ်ပါတယ်။လက်ရှိမှာ NUG အစိုးရကရောင်းချမဲ့ငွေတိုက်စာချုပ်တွေကိုမြန်မာပြည်တွင်းမှာရှိတဲ့အာဏာသိမ်းစစ်ကောင်စီထိန်းချုပ်ထားတဲ့ဘဏ်အကောင့်တွေအထူးသဖြင့်မြန်မာကျပ်ငွေနဲ့ဝယ်ယူလို့ရရှိနိုင်မှာမဟုတ်ဘဲနိုင်ငံခြားငွေအမေရိကန်ဒေါ်လာဖြစ်နာဝယ်ယူရရှိနိုင်မှာလည်းဖြစ်ပါတယ်။ဒုံစန်းစုကြည်ရဲ့တက်တော်ဆောင်ချယ်ရီထက်ကိုထောင်ဒဏ်6နှစ်ချမှတ်လိုက်တဲ့တဲ့ရင်ကိုဆက်ပြီးတင်ဆက်ပေးပါမယ်။ဒုံစန်းစုကြည်ရဲ့တက်တော်ဆောင်ချယ်ရီထက်ကိုရဲအုပ်အနေနဲ့ထောင်6နှစ်ချမှတ်လိုက်တယ်လို့စင်ကာပူ CNN တဲ့တဲ့နောက်ကသူ့ရဲ့လူမှုကွန်ရက်အစမျက်နှာမှာဖော်ပြထားပါတယ်။ချယ်ရီထက်ကိုစက်တင်ဘာလကုန်နောက်ပိုင်းရောက်မှဖမ်းဆီးခဲ့တာဖြစ်ပြီးဒေါန်ဆန်းစုကြည်ရဲ့အပားတော်မြဲဖြစ်ထင်ရှားခဲ့တဲ့ချယ်ရီထက်ဟာဖေဖော်ဝါရီလကနေစက်တင်ဘာလကုန်အထိပြည်သူ့မြင်ကွင်းကနေပျောက်နေခဲ့တာပဲဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီတပ်ဖွဲ့ကမေးစရာရှိရလို့ခေါ်ဆောင်ပြီးတွားတွေ့တဲ့ NLD ရဲကြီးအဖွဲ့ဝင်ရွာသား၃ဦးကိုပြန်မလွတ်ပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကျောင်းတိုင်းလဲကူးမြို့နယ်ရင်းမုံအုပ်စုပိုင်းကញင်ကုန်းရွာက NLD ရဲကြီးအဖွဲ့ဝင်ရွာသား၃ဦးကိုစစ်ကောင်စီတပ်ကမင်းမန်းစရာရှိတယ်လို့ဆိုပြီးလာရောက်တွေ့ဆုံရန်ပြောဆိုလာကြောင်းတွားတွေ့ရမှာယနေ့အထိပြန်မလို့ပေးသေးဘူးလို့ဒေသခံတွေကပြောပါတယ်။ NLD ရဲကြီးအဖွဲ့ဝင်ရွာသား၃ဦးကအသက်35နှစ်အသက်40ဝန်းကျင်အရွယ်ရှိကြတဲ့ကိုတင်ထွန်းအောင်ကိုစောငိမ့်ချက်နဲ့ကိုစောသိန်းတို့ဖြစ်ကြပါဗျ။အဲ့ဒီရွာသားတွေကိုနိုဝင်ဘာလ18ရက်နေ့ကစစ်ကောင်စီတပ်ကမင်းမန်းစရာရှိ၍၎င်းတို့နဲ့လာရောက်တွေ့ဆုံရန်ပြောဆိုမှုကြောင့်တွားရောက်ခဲ့ရမှာ၄ရက်ကြာသည်အထိနေအိမ်တို့ပြန်လည်ရောက်ရှိခြင်းမရှိသေးတာဖြစ်တယ်လို့နေဆက်သူတွေထံကနေသိရပါဗျ။သူတို့က NLD ရဲကြီးမှအရင်ကလုတ်ခဲ့ဘူးကြတယ်။သူတို့၃ယောက်လုံးကိုဖမ်းလို့မိတာမဟုတ်ဘူး။ဘယ်အချိန်ဘယ်ရက်မှလာတွေ့ပါဆိုလို့တွားတွေ့ကြတာ။သူတို့ကလည်းသူတို့မှအပြစ်မရှိဘူးဆိုတော့တွားရှင်းတာပေါ့။အခုကပြန်မလို့ပေးတော့ဘူး။တခုခုဖြစ်ပြီးဆိုနေဆက်ရ NLD ရဲကြီးကိုဆွဲဖမ်းဆိုတာမျိုးတော့ဖြစ်နေပြီလို့လုံခြုံရေးအမိမဖော်လို့တဲ့မြို့နယ် NLD အတိုင်းဝိုင်းကပြောပါတယ်။နိုဝင်ဘာလ16ရက်နေ့ညနေပိုင်းကရဲမုံရွာထိပ်မှာဖြစ်ပွားခဲ့တဲ့ဘုံပေါက်မှုဖြစ်စဉ်ပြီးနိုဝင်ဘာလ18ရက်နေ့မှာအဲ့ဒီရွာသား3ဦးကိုစစ်ကောင်စီကခေါ်ယူမေးမြန်းခြင်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။မန္တလေးကရက်ွက်ရုံတနက်နဲ့ပြစ်ခတ်ခံရပြီးအဆောင်စစ်သားတို့ဝမ်းပိုက်ထိမှန်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။မန္တလေးမြို့မဟာအောင်မြင်မြို့နယ်82လမ်းနဲ့36လမ်း38လမ်းကြားမှာရှိတဲ့ရတနာဘုံကြီးအရှိရက်ွက်အုပ်ချုပ်ရေးမှုရုံတနက်နဲ့ပြစ်ခတ်တိုက်ခိုက်ခံရပြီးအဆောင်စစ်သားတို့ဝမ်းပိုက်ထိမှန်ခဲ့တယ်လို့ဒေတာတွင်သတင်းဌာနတွေရဲ့ဖော်ပြချက်အရသိရပါတယ်။ဒေတာကန်တွေရဲ့ပြောပြချက်အရယနေ့မနေ့9နိုင်ကျော်အချိန်ကရက်ွက်ရုံမှာစောင့်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေပြစ်ခတ်တိုက်ခိုက်ခံရတာဖြစ်ပြီးပြစ်ခတ်မှုကြောင့်စစ်သားတို့ဝမ်းပိုက်ထိမှန်ဒဏ်ရာကအသက်အန္တရာယ်စိုးရိမ်ရတယ်လို့ဆိုပါတယ်။ရက်ကွက်ရုံအဆောင်စစ်ကောင်စီတပ်ဖွဲ့ကိုမြစ်တီအဖွဲ့ကပြစ်ခတ်တိုက်ခိုက်တယ်ကိုမသိရသေးပေမဲ့တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်တွေရဲ့ရန်တမ်းပြစ်ခတ်မှုတွေလည်းရှိခဲ့ပါတယ်။လက်ရှိမန္တလေးမြို့မှာစစ်ကောင်စီကအဖွဲ့ပေါင်းစုံနဲ့နေရာအနှံ့မှာမော်တော်ယာဉ်တွေနဲ့ဆိုင်ကယ်တွေကိုစစ်ဆေးမှုတွေပြုလုပ်နေပြီးတံငွေချက်ချင်းပိတ်ဆောင်ခိုင်းတာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။မြစီမားရဲ့နိုမာလာ22ရက်နေ့လယ်12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။
မြန်မာပြည်သူပြည်သားပေါင်းဘေးရန်နဲ့မြေမြူကနေကင်းဝေးကြပါလိမ့်ခင်ဗျာ။